မြန်မာနိုင်ငံလေပိုင်းဒေသမကွေးတိုင်းပခုတ်ကူမြို့နယ်ရှိရေဘေးသင့်ဒုက္ခသည်တွေကိုဆေးရသောဥဆောင်တဲ့ကမ်းလှမ်းလူမှုရေးအဖွဲ့ကတွားရောက်လှူဒါန်းမှုတွေပြုလုပ်ခဲ့ကြပါတယ်။ကမ်းလှမ်းလူမှုရေးအဖွဲ့ကနိုဝင်ဘာလ2ရက်နေ့ကတွားရောက်လှူဒါန်းခဲ့တာဖြစ်ပြီးဆန်နဲ့အခြားသုံးဆောင်ပစ္စည်းတွေကိုလှူဒါန်းခဲ့ကြတာပါ။အော်တိုဘာလ23ရက်နေ့ကမိုးတဲထန်စွာရွာသွန်းခဲ့ခြင်းကြောင့်တောင်ကြေးများကျလာကရွှေချောင်းချောင်းတွင်ရေလမ်းမုန်းမှုများဖြစ်ပေါ်ကချောင်းနှပေးနေထိုင်ကြတဲ့ဒေသခံပြည်သူတွေရဲ့အိုးအိမ်တွေပျက်စီးခဲ့ရပြီးလူအသေးပြောက်တွေလည်းရှိခဲ့တာပအခုခုမြို့နယ်ရှိရေဘေးဒုက္ခသည်တွေအားနည်းနည်းရရမှအကူအညီပေးရေးအဖွဲ့အစည်းများနဲ့စင်နာရှင်တွေလာရောက်လှူဒန်းခဲ့ပေမဲ့လည်းထောင်ထဲချီတဲ့ပြည်သူတွေအတွက်အစားအစာဝတ်ထည်နဲ့အသုံးဆောင်ပစ္စည်းတွေလိုအပ်နေသေးပါခင်ဗျာ။